မြန်မာစကားကောင်းတဲ့စိတ်ဝင်စားစရာဆက်လက်များကို Art Gacha Channel မှာအခမဲ့မလွတ်တမ်းကြည့်ရှုနိုင်ဖို့ Like and Subscribe လေးလှုပ်ထားကြပါအောင်လို့မင်းတို့သစ္စာမှန်ကန်စွာဖြင့်တင့်တင့်အေဂျင်ဘေးမသားအောင်စ
ဆောင်းလျှောက်အုပ်စိုးခဲ့တဲ့ရှင်မင်းတရားကြီးမှာတောင်ဝတ္တရားများအလွန်စွာပြည့်နေပါသည်လေ။မြတ်ဗုဒ္ဓရဲ့တရားအရေးကိုခေါ်လုံးပြီးသီလဘာဝနာဆောက်တည်တာတင့်မြတ်လာကြောင်းပါဗျာ။မှန်လားပါမောင်တော်ဗျာ။မောင်တော်ဗျာဥပုပ်ကြီးကဆောက်တည်တဲ့အခါမှာနံပါတ်တော်လဲမောင်တော်နဲ့လိုက်ပါပြီ။နံပါတ်တော်လျှောက်တင်တာကိုမောင်ဖျားအနေနဲ့ဘာမှမကန့်ကွက်လို့ပါဘူး။ဒါပေမဲ့သူများကဥပုပ်ဆိုပြီးပကာသနာတွေဂုံယူစရာတွေကြွားဝါစရာတစ်ခုအနေနဲ့တော့တတ်မှတ်ပြီးဥပုပ်ကိုမဆောက်တည်စေလို့ပါဘူး။မှန်လား။နံပါတ်တော်အနေနဲ့ဥပုပ်ဒီလောက်ကြွားဝါစရာကိုယ်ယူစရာနေနဲ့ဆောက်တူတာမဟုတ်ပါဘူးခင်ဗျာ။ရှာဓုကူကညိုညိုကူဆိုတာစိတ်ကဆိုးတယ်။ဒိဋ္ဌာမင်းရဲ့ရောက်လို့ဆိုတာနမလို့နားရတယ်။နမလို့ကမောင်တော်ဖျားရဲ့ပါဠိဖြစ်တဲ့အနေနဲ့တန်နေရအကျိုးကိုပြောပို့ပြီးဥပုပ်ဒီကဆောက်ပြီးလို့လာပါခင်ဗျာ။ကဲကဲကဲ။ဒါဆိုရင်လည်းနမလို့ရဲ့သဘောတော်တိုင်းမောင်တော်ဖျားဥပုပ်တည်းဝင်တဲ့ကနံပါတ်တော်လေးပဲဥပုပ်တည်းလိုက်ကျေးဇူးကြီးမားလာကြပါမောင်တော်ဖျားခင်ဗျားတို့လည်းတော့တမီးတို့တစ်ခုလောက်လျှောက်ထားပြရစီ။ဘာများလျှောက်တင်နေရရှိလို့လဲတမီးတို့ကလားဆက်။ဟုတ်တာပဲတမီးတို့လေ။ဟာတမီးတို့လည်းတို့ဘာများမလျှောက်တင်ရစရာရှိလို့လဲကွယ်။မှန်တော့ပါ။ဟာခင်ဗျားတို့လည်းတို့တမီးတို့လျှောက်တင်နေတာ။ဟာခင်ဗျားတို့လည်းတို့တို့ကိုယ်ကကိုကိုလည်းတလားကိုကိုရမှာပါဒီမှာတမီးအခုဖခင်ကြီးတော်နဲ့မယ်တော်တို့ဟာလူပြည်လူရွာကိုထွက်လာကြကြပါဆိုဝါရင်းကာလမှာဥပုပ်တည်းတီးဆောက်ပြီးမကောင်းမှုကိုရှောင်ကောင်းမှုကိုဆောင်ဖို့ကြောက်ထွက်လာအပျော်အပါခီထွက်လာကြတာမဟုတ်ဘူးဟုတ်တာပဲတမီးတော်ရေတမီးတော်ရဲ့ဖခင်ကြီးရဲ့စကားကိုနားထောင်ဦးသမီးတော်ရဲ့အကိုနဲ့အတူနှကားပြီကိုပြန်လိုက်ပါပါခဲပါဒီမှာတော့နောက်ကအေးသေးလို့ရှိရင်သူ့ပြည်ကြီးကတော့ခမဲတော်ထံသားမှာဖွင့်ပါလို့ကိုတော်လိုက်ဖို့ပြပါမယ်ကိုတော်အကိုတော်နဲ့တူတူရဲ့ဘာပြည်ပြန်ကြပါစို့နော်ကဲလာလာသူတီတော့ခါဩဇာလေးနဲ့ပေါ်တည်တဲ့ညွယ်မြတ်တပြီဆေးဘက်ဝင်နေတယ်တော့ဘာဟိုအဲ့တပည့်တိတိပဲတတိရှိတယ်ဘလို့တပည့်ဘလို့တချက်တယ်တတိရှိတယ်တာတိရေဘာပြောပြတခါတော့ကတော့ရဲ့ညီကိုနှစ်ယောက်ထိကုတ်ထွက်ကြအဲ့ထိကုတ်ထွက်တဲ့ရှင်သူကတော့ရမှာဓမီချက်ပြီစားတယ်ဓမီဟိုနှက်ခတ်တယ်ဒီနားမှာရှိတဲ့တည့်ဥပုပ်ကိုသမီးကိုလက်တယ်လို့ဟာအဲ့ဒါကလည်းတော့သမီးရံဗီဒီယိုကလည်းမဲကုန်နေတယ်ကွာဒါဆိုရင်သူတို့ညီကုန်နေတာကသမီးငါ့ပြီးပေါ့
်ထမင်းအငတ်မခံဘူးရှေ့တယ်မူရထမင်းနဲ့စားကြထမင်းကဘာဟဲမှမထူအရသာရှေ့တယ်ကြတယ်ဘာတော့ဘူးဟာသူတို့မြောက်စားပြီးတော့ဘာကြည့်ကြလဲဘာမှမဖြစ်တဲ့ပြည်တိတ်တိတ်ရှိတဲ့အပြင်ရွက်ဖြစ်နေလို့တစ်သက်လုံးဘာမှမစားဘူးနေနေနေတဲ့သားကြီးတတိယလိုလေအဲ့အပြင်ကိုရှာတော့ဘလို့မှရှာလို့မဖြစ်နိုင်ဘူးတော့ထူးဆန်းရတော့လောကမှာထူးဆန်းတာအများကြီးပဲတာလုံကြုံတဲ့ခါကျတော့တောင်းတော့လက်တွေ့ပြပါရောက်လာတယ်ဆိုတော့အကြောင်းတခုရှိပြီနဲ့တူတယ်။အကိုတော့ဖတ်မဲတော့ပြောဦးမယ်လေ။အကိုကြီးရောအဖရာတဲ့။အခုလိုမျိုးဖတ်မဲတော့မေတော့ဥပ္ပိုလ်တော်ဆောင်နေချိန်မှာအကိုတော့အဖရာထားပြီးညီမတော်ကခွင့်ပန်မှုရပါရဲ့ရှိလို့။ခဲပါညီမတော်ရေ။ခွင့်ပန်ကျင်တာပဲဖြစ်ဖြစ်ပူဇော်ကျင်တာပဲဖြစ်ဖြစ်ကိုတော့ပွင့်ဝင်လင်းလင်းပြောပါပဲ။ကိုတော့ချင့်ချင်ပြီးခွင့်ပြုတင်တာဆိုရင်တော့ခွင့်ပြုရမှာပေါ့အကိုတော့မမတော်လေသူပြည်သူရောအလဲသာတောက်ရောက်နေတဲ့ကိုတော့ကိုလေးဟိုညီမဘေးရင်းရောအဖေပြခေါ်တော့မှဖြစ်လို့အကိုတော့နေမှာခွင့်ပြုပေးပါနော်အဖြစ်နိုင်ဘူးညီမတော်ကိုတော့ခွင့်မပြုနိုင်ဘူးလူပေါင်းလောကဆိုတာအင်မတားမှရှုပ်ထွေးပွေလီလာတယ်ခွေပြီးတော့လောဘဒေါသမောဟတွေနဲ့ထူပြောနေတူပေါ်မှာသူနှင်းပန်နှိမ့်ဆက်နေကြတာညီမတော်သွားမယ်ဆိုရင်ဒုက္ခလှလှကြီးတွေးလိမ့်မယ်ခွေမရအောင်ကိုတော့မရအောင်အကိုတော့သာခွင့်ပြုဆိုပြီးညီမတော်လည်းငါကဆက်နေအစာငတ်ခံပြီးတည်တက်လိုက်မှာနော်ကျမညီမတော်ဆဲတာဗျာအစာငတ်ခံပြီးတည်တည်တည်ညီမတော်လူပြည်လူရောက်သွားမှာကိုတော့ကလောဘမပြုနိုင်ဘူးအဲ့ဒါဆိုရင်လည်းပြီးရမှာပဲကိုတော့ဒီနေ့ကနေစပြီညီမတော်နာကဆက်နေတာအစာငတ်ခံပြီးနေတော့တော့မယ်ဆိုတော့ကိုတော့ပတ်ထားလိုက်ဖိတ်ထားလေးဗျာဒီမှာဖိတ်ထားလေးကြိုက်တဲ့ပွဲတော်စားရင်ရှင်မုံမပြင်လာပါနဲ့ဗျာဖိတ်ထားလေးတုံးဆောင်လိုက်ပါနော်ဟုတ်ပါတယ်ဒီသားလေးဖိတ်ထားလေးအစားအစာမတုံးဆောင်ဘူးလို့ရှိရင်ဖိတ်ထားလေးရဲ့အကျမ်းမကြီးထိခိုက်နိုင်ကြပါလားတုံးဆောင်လို့ရပါတယ်တိတ်ဆက်ရှင်မုံနဲ့ပြီထိတ်ထားလေးအသက်သေချင်းသေသွားပလိမ့်စေအဲ့ဒီပွဲတော်စားတွေလုံးဝမစားဘူးနောက်နောက်ထိတ်ထားလေးရဲ့အရှိကိုဘယ်ပွဲတော်စားမှာယူမလာနဲ့သင်တို့လည်းခုချက်ချင်းထိတ်ထားလေးရှေ့ကထွက်သွားကြတော်တယ်တော်မျိုးမလို့ခါးရရရှိတာဒီရှိနေတော်တယ်ခင်ဗျာ။ကျန်ရောမြ။မာကူရောမိမလို့ညီမတော်နာကဆန်လို့ပွဲတော်စားများဆက်တာကြရတယ်။မှန်ပါပါ။အင်းရှိဆောင်တော်လေးပြောသူလို့ခေသားလေးကိုပွဲတော်စားမှာပေါင်းရောက်ဆက်တာပါခင်ဗျာ။ဒါပေမဲ့ဖဲ့ရရရောမြ။ဘာဒါပေမဲ့လဲ။ညီမတော်ကပွဲတော်စားကတဲတယ်မဟုတ်လားခွေ။မှန်ပါပါ။ကျွန်တော်မျိုးမတော်ကခေသားလေးကိုပွဲတော်ဆက်တာလေးထိုင်းရပွဲတော်မတော်ကျွန်တော်မှတော့ဘောင်းထုတ်ကြောင်းပါခင်ဗျာစာလုံးလုံးမခစာလုံးလာလို့ရှိရင်ညီမတော်ကပွဲတော်ဆိုမတည်ပဲတင်းမခံနိုင်ပါဘူးကွယ်အကြီးတော်ကျန်ကြီးတော်တို့ကမာပူတော်ပြောသလိုပဲလို့ဖို့လိုအပ်တယ်ကွယ်ကျွန်တော်ညီမတို့ကဘယ်လိုစီစဉ်ဆောင်ရွက်ရမလဲဆိုတာအင်းရှင်းတော်ကိုတော်ကြီးကနေကြားနေမှာညီမတော်ကစာလုံးလုံးမခစာလုံးလာတဲ့ခါကျရင်ကျန်ကြီးတော်တို့ကညီမတော်ချိန်တက်တဲ့ပွဲတော်စာများကိုပေါ်ပေါ်ရရပြင်ဆင်ထားကြဖို့လိုအပ်တယ်ခွေပြီးတော့ရန်ရွယ်တော်တို့ကမြမတော်မမြင်နိုင်တဲ့နေရာမှာရှောင်နေကြရတယ်လူမမြင်ခွေရမှာဆိုရင်တော့စာရုံးလို့နဲ့မြမတော်ကပွဲတော်စာမကြည့်မနေနိုင်ပါဘူးဆိုရင်ကဲကြည့်ကြည့်ရန်ရွယ်တော်တို့ကဘာဖို့တော့မှားတဲ့အတိုင်းအဲ့ဒီတိုင်းဆောင်ရွက်ကြကြလားမှန်ပါပါကျွန်တော်မျိုးမတော်အင်းရှိတော်ကတော်လေးမှားကြတဲ့အတိုင်းတိတိမတိဆောင်ရွက်ပါမယ်ခင်ဗျာเฮ้ยเว้ยเอ๊ะๆ
တော့ဝိုက်မှာလူဒီပုံမှန်ရရတာဒါပေမဲ့ဖာတော့ဒီညခေါ်လာတာလောကီပညာကိုတပတ်တန်းကောက်အောင်တက်တဲ့လူဝိဇ္ဇာကိုခေါ်တာသားကိုဝိဇ္ဇာပညာကိုပြည့်စုံဒီညကိုခေါ်ရတာဟုတ်ပြီဖြစ်အဲ့ဒါတူယောင်ပင်လို့ခေါ်အဲ့ဒီတူယောင်ရဲ့ကြီးကြတဲ့ဒီကအပုံနဲ့ဟာတူယောင်ဒီဆိုတာမိမပုံစံတော့ပါအဲ့ဒီအတီးမှာဘာအစွမ်းနေရှိလို့လဲမိမပုံစံရှိမှာတော့မိမအစွမ်းမရှိမှာပေါ့ဘယ်လိုလဲအဲ့ဒီယောင်မြတ်ဖြစ်တဲ့မိမကိုစိုးစိုးလမ်းမရှိဘူးခဏတောင်ကြည့်သွားရမယ်ဒီအပြီးလေးကိုအပန်းရဲ့တိတ်တိတ်ကိုစိုးကြီးတောင်းလို့ပြည့်ပြည့်ထူးကြတာဒီအဲ့ဒီဟာထူးကြတဲ့ဆိုပြီးတော့ဘာဖြစ်လဲသူ့ချက်ဟုတ်ဟုတ်ကဲ့ဒီလိုမျိုးရဟန်းတော့ဘာလို့ဒီလိုပျော်ရွှင်မှုတက်တဲ့ပုံစံလဲဒီလိုမျိုးရဟန်းပကြရရဲ့ဥက္ကဋ္ဌကြီးရတော့ပါမိမရရဲ့ဒီလိုကကောက်ကွေးတဲ့ကိစ္စ။အဲဒါကမိမရပြောမဆွေးလမ်းမှုတွေတော့ပါတည်ပြနေတာ။ဟုတ်ကဲ့။ဘာတွေစကားလဲ။တန်ခါးရဲ့ပေါ်ပေကျေကျေတော့အောက်မင်းများသဘောတူစားမတော်တော့ကခုဒီဆောင်ကခံနေတော့တယ်ဆောင်ကလားကျွန်တော်မင်းမတို့ကမျိုးလဲချောင်းပါပြီးတော့ကျူးတော်မှာလည်းထိတ်ထားလေးရတင်းခံနေတော့အဆောင်ကခံနေကြမှာပြန်ဒီလိုကားထိတ်ထားလေးလုပ်နေတယ်ဆိုတော့ဒီမရရဲ့အတက်ကိုဆောင်ရအောင်ခက်တော်တာပဲခက်တော်တာပဲဒီလိုပါဆိုမင်းမတို့လေးတွေဘာလို့တော့ဘာလဲလို့ရပါလဲအဲ့ရည်ရွယ်တော့ဘာလို့ဘာနဲ့လို့ရမှာလဲကိုယ်ကိုတော်လေးကိုယ်တိုင်ကချောမော်ပြီးတော့ပြောမယ်ဆိုရင်တော့ထိထားလေးစိတ်ပြေမယ်လို့ထင်ပါတယ်ခင်ဗျာအဲ့ဒီလိုမှမဟုတ်ရင်ကျွန်တော်တို့ကလည်းမလျှောက်ပြန်လို့ပါခင်ဗျာဟေးလေဒီလိုဆိုတော့လေဘာလို့ဘာကိုယ်တိုင်သွားတွေ့ပြီးဖြစ်တဲ့တာကိုဆုံးဖြတ်ရတာမှာဟောမတော်နာကစားကိုတော့ခုပြောမယ်စကားကိုသိသိချာချာနားထောင်ပါခွေမတော်ဒုက္ခကြီးပါရောက်နေတာကိုသိရဲဆိုတဲ့စကားမဟုတ်ဘူးဆိုတော့ချင်းမျိုးစကားကိုမတော်နားထောင်ရစမ်းကိုပြောပါမတော်ရေညီမတော်ဒုက္ခကြီးလူရွာကိုသွားဖို့ကိုတော့ပြစ်ပြမှာပါခွေဒါပေမဲ့ခုချိန်မှာသာပြင်းတော်နေမယ်မရပါဘူးလူပြည်လူရောင်မှာလူ့ဘုတ်ကိုဆောက်တည်နေတော့နောက်နေ့ဝါရင်းကာလာရောက်လို့ရှိရင်ဘာကလေးတော်ထံသွားမှာကိုတော်ကိုတော်တိုင်းခွင့်ပန်ပြီးဒီမတော်လူပြည်လူရောင်ရောက်ဖို့ပြုရမယ်ခွေဒါပေမဲ့အခုအားလုံးဒီမတော်ကအစာအာဟာရများကိုပြည်ဝဲသုံးဆောင်မှာတော့နောက်နေ့ပါနေတော့အခုချိန်မှာဒီမတော်ရဲ့ဆန္ဒကိုပြေဝအောင်ကိုယ်ရောဖြည့်စီမပေးနိုင်ဘူးဆိုရင်ညီမတော်အစာငတ်ခံပြီပဲအသေးခံလိုက်တော့မယ်ခေါင်းမှလိုက်ပါပြီညီမတော်ရေခေါင်းမှလိုက်ပါပြီကဲကဲကဲဒါဆိုရင်လေအကိုတော်ကညီမတော်လူပြည်လူရောင်တော့ခွေးပြပါလေကိုယ်ခွေးပြပါလေဒါပေမဲ့တခုတော့ရှိရဲ့နော်
ลูกบีลูกยาวตัวลูกเสียยันยืนรอเลยรอข้อตัวยังไม่รอกูรอเองอาสาเลยอะยามารอเลยอะเดี๋ยวให้ต้อมเป็นลูกเปล่ามาไม่เข้าใจเว้ยยามารอเลยยันยืนรอเลยข้อต้อมเป็นลูกกูรอสาเลยอะเช่าเต็มมาเลยเอ้ยตาส่วนยังไงยามารอเองจ้ามาอีกตัวอาสาอาญาเมียวมีเว้ยบาร์ดเอาไว้เนาะมีเว้ยบาร์ดมามาบาร์กูรอไปยังเองกูรอไปยังคนอยู่ไหนบีสุมารอยามารอเลยอะเลยไปรอสามเมียวอาญาไปยังต้องสั่งไปยังมาป้อเอ้ยบาร์กูเอ้ยบาร์ ที่ท่านี่ฉันโดนอะคู่รักนี่เราไม่เอาเดียวนี่รู้อะไรที่ท่านี่ต่างกันสัญญาอะไรอะคู่เรามีลูกพี่ดูอะมาอันนี้จะมีอะไรจริงๆทุกๆปงในกระซ้าเนี่ยเราเทียนเก็บผ้าเช็ดไม่ชิวผ้าเช็ดชิวเลยเลยที่ท่าปับเปลี่ยนใจชิวต้องเช็ดจังล้านล้านล้านที่ท่านี่ ชิมมันเลยดิโอ้มาที่คุณมาเดียวพานี่อ่ะ
ठीक ठाले आ ऐ ठीक हो तो माओ ठीक ठाले रो ठीक ला आ ना प्यों चीजे जाए मा काऊ ला ठीक ठाले नो तो नहीं ला कुबार ठीक ठाले मलो बाने ये वाले ठीक ठाले आ ना प्यों चीजे मेरे प्यों नहीं आ हम ชาวีอะไรเวลาเราจ๋าแต่เราต้องไปชี้เสียก็ไม่เนาะ ข้าอย่ารู้ว่าข้ามีเลขาจังข้าที่นี่ข้าเราไม่จีบอะไรข้าเนี่ยข้าจะสารน่าท้อเลยด้วยไอ้ชิ่งเนี่ยไอ้เด็กนี่อะไรแบบนั้นข้าอย่ารู้ว่านักข่าวได้ยินจีบอ่ะข้าไม่ทุ่งใจเลยทุ่งใจเราพอใจเลยนักข่าวได้ยินที่นี่นักข่าวก็ยังจงใจได้เลยอะไรจะมีเสียงสั่นเถื่อนเต็มที่ตาเราใช้ไม่ได้ตาเราอยู่ยังรู้อะไรไม่รู้เลยเจ้าข้าอะไรแบบนั้นข้าไม่รู้จักไอ้เสียงเนี่ยเสียงอยู่ยากกว่าตัวตาเราตา เก็บไว้ให้เจ้าหนี้จ้ะกูไปตัดแล้วนี่ก็ไม่ได้ปะสาวนี่ช่วยมองได้ตีดิตีนอ่ะไถ่ท้านน่ะกูบาลุสะไล่ล่ะจ้ะ ที่ท่าเรือลำจุยองถ้าไปเราจะไปดูเรือโบราณโบราณยามาบุที่ท่าเรือสักชามาบุ ชาลุ่มด้วยบ่าวแล้ว
ထိထားပြီးတောတောင်ထဲမှာတက်သွားတဲ့အကြောင်းသူတို့အင်းရှိဆောင်ကိုယ်တော်လေးကိုရှောက်မှဖြစ်တော်မူသူတွေမှာပြန်ကြရအောင်ဟုတ်တယ်မှန်ပါပါညလာတာတည်ပြီရေဘလို့ပြုတ်လို့နှိမ့်တော်မျိုးလုံးနေလားဩထိထားပြောင်းမှာခြေတော်မလန်းကြတော့မလန်းကြလို့တော့မရဘူးခိတ်ခါလေးပောက်တဲ့ကိစ္စအောင်အိမ်ရှိတဲ့ကိုတော်လေးစီအများဆုံးရှောက်နိုင်မှာဘူးလေတက်ချင်တော့မရပါဘူးခိတ်ခါလေးရေဖြစ်ဖြစ်အဲ့ဒီကမာလေးကိုကုထဲကိုခေါ်ဆောင်ပြီးချစ်ခင်တော်ရဲ့ကောင်းတယ်ဟုတ်တယ်တခါမှမကုံဘူးတဲ့ငါရဲ့ရှင်ကုံတန်းကြီးမြင်တော့အောင်ဒီနေ့ပဲစီးသွားမှာThank you.
ဘလောက်အန်နေများတဲ့တော်တယ်မှာဟောရနေကားမလေးဘာကြောင့်တယောက်ပြန်လာခင်းနာဂဆန်နေရမကြောက်လို့ဟောဤလူပြေတရားထဲလာခဲ့ဦးညမနာဂဆန်နာဂဆန်နေရမကြောက်တတ်ပြီကစင်းနေရဲ့အမှုရှိပြီဒီတော့ဟောရနာဂဆန်နေကျွန်ုပ်နေတဲ့အချက်ပေါ်ဆောင်သွားနာဂဆန်နီကမလိုက်ဘူးဆိုရင်ဘောင်ကြီးရဲ့ညီနာမကိုအောင်ကြည့်ဟောရနာဂဆန်နီအန်လေးစကွင်းထဲကိုမကြောက်ရဘူးသူဘောင်ကြီးနဲ့တားနေနာဂဆန်နီကဘောင်ကြီးပေါ်မှာနှမျိုးကြီးချစ်တယ်နှမျိုးကြီးချစ်စီမောင်ကြီးနေရဲ့အရက်ကိုဟောရနာဂဆန်ကိုပေါ်ဆောင်သွားမှာနာဂဆန်ကိုဘာဖြစ်လို့ဒီကူလေးကိုခေါ်လာတာလဲ။ဟောရနာဂဆန်ကြီး။တာယာတလိဆန်အန်ဒီရဲ့ကင်းလို့ကိုတူ။ဒီနေ့ကိုခေါ်ဆောင်လာပြန်ပါ။နာဂဆန်ကြီးရဲ့ဘဝနဲ့အန်ဒီရဲ့ကင်းလို့ဒီနေ့ကနာဂဆန်ကိုပြုံးချုပ်ပါလေ။ဒါကြောင့်ခေါ်ဆောင်လာခြင်းဖြစ်ပါလေ။ဒါဆိုရင်နာဂဆန်ကြီးကဒီကူထဲမှာပဲတသက်လုံးနေရတော့မှာလားယ။စစ်ချက်ပါနာဂဆန်ကြီး။နာဂဆန်ကြီးအချိန်နဲ့စားဖို့တွေ့အစစ်သေးဖြစ်အောင်ကျွန်တော်လုပ်ဆောင်ပေးပါပြီးတော့ဟောရနာဂဆန်ကြီးအပြင်းတော်ဖြစ်စေဖို့အတွက်ကျွန်တော်နဲ့နာဂဆန်ကြီးဒီလိုဆောက်တာချင်ပါပါမောင်နီစပါးကြီးလေနာဂဆန်ကြီးကတခုလောက်မေးလို့ရမလားနာဂဆန်ကြီးတခုဖို့နာဂဆန်ကြီးတည်နာအားလုံးပြီးလို့ရပါတယ်။တခြားတော့မဟုတ်ပါဘူး။နှမောင်နာဂဆန်ကြီးအတွက်ဟောရီယာမောင်ကြီးအောင်စရာဘာဖြစ်လို့အဲ့လောက်တော့ပူပန်နေရလဲ။ဒီစကလုံးမလုံးနဲ့ပြောရမယ်ဆိုရင်ဟောရီယာနာဂဆန်ကျွန်တော်ကချစ်နေတယ်ဟုတ်ပါရဲ့နာဂဆန်ကြီးကျွန်တော်အနေနဲ့ဟောရီယာနာဂဆန်ကြီးညီငယ်ချင်းနဲ့ချစ်ခင်ဆုံးမပေးပါနဲ့ဒါလည်းရှိရစေပနဲ့ကြောင့်လို့ပြောရလိမ့်မယ်ရှိပါတယ်ဟောရီကျွန်တော်ရဲ့ရေကုန်တယ်အကောင်ဆိုင်ကိုထိတ်ခုပြပါလား။ဟောဆက်ပါရှင်။Thank you.
နာဂဆန်နီကိုဟောဒီကြောက်ကူကြီးရဲ့မှာတယောက်တည်းထားခဲ့မယ်ဆိုတော့မောင်နှုတ်နှုတ်ကပြောထည့်လိုက်တာမောင်နှုတ်ရဲ့နာဂဆန်နာဂဆန်နီကိုဟောဒီရဲ့နိုင်ကြီးရဲ့မှာထားခဲ့တယ်ဆိုတာသင်တော်တာပါမောင်နှုတ်ကဒီကနေ့တည်းဒီမှာစဉ်းစားစဉ်းစားလာဆိုင်နေဟောဒီနာဂဆန်ရဲ့ဖြစ်ပြီးတော့ချစ်ခင်ဆုံးမယ်ခင်ဒါကြောင့်ရစ်ဒီအတော်တော်ကြည့်ရပါ။အဲ့ဒါဆိုရင်လေမမကနာဂဆန်နီစီကိုတကယ်ပြန်လာမှာပေါ့နော်။တကယ်ပေါ့နာဂဆန်နီ။နေ့ကနေ့စီကိုစင်းမစင်းဘူးဒီအားလုံးပို့ပေးရတယ်။ဟောဒီကနာဂဆန်နီစီကိုစင်းစင်းဆောင်။ဟောရဲကတော့ယုံကြည်ပါနဲ့။